ဒီနေ့တော့ကျွန်တော်အရင်ချက်တဲ့ဝန်ထမ်းယူနေမြင့်ချင်းကိုရှယ်ချက်ပြမှာဖြစ်ပါတယ်ခင်ဗျာအလုံးမဲ့စားပါမယ်အခုတော့ဒါဝန်ထမ်းယူနေမြင့်ချင်းချက်ပြီးဖြစ်ပါတယ်အဲဒီမှာတော့ငပီထောင်းလို့မျိုးသီးထောင်းလို့ဆိုတော့ကွက်ကိုပဲမထောင်းစရာမလိုဘူးဒီမှာ ready made ဘူးလေးထွက်တယ်အဲအားလေးနဲ့စားမှဖြစ်ပါတယ်ဒါငပီထောင်းပါဒါကြတော့ဒါမျိုးသီးထောင်းပါအဲ့နှစ်ခုရောပြီးတော့တံများလေးငပီစားပါမယ်ဒီရှက်စမှာတော့ဒီချင်းဆိုရင်ဒီကဟိုရေခဏခဏတော့သေးတယ်တော့မချင်းတော့ပေါ့နော်အဲ့တော့ဒီဒီနဲ့ပြန်လေးညစာဖြစ်ပါတယ်ဟုတ်ဆက်တယ်